မင်္ဂလာပါရှင်။ရှမ်ပင်းတဲ့တောင်ပိုင်းတောင်ကြီးမြို့နယ်မှာပအိုအမျိုးသားအဖွဲ့ချုပ် PNO လောက်အောင်ခံပအိုပြည်သူစစ် PNA တက်တားတစ်စုဆောင်နေပါဗျ။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်မှာတိုက်ပွဲဖြစ်ပွားမှုမရှိဘဲစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ကြည်းနယ်ရောက်အပအဝင်6ရက်တည်ဆုံပြီး6ရက်တန်းရာရရှိခဲ့ပါဗျ။ အံမင်းမှာ20တချောင်းကမြန်မာစစ်ပေးရှောင်တွေကိုလက်ခံတော်မဲဆိုပြီးထိုင်းကရင်ဒီနေဆက်ရှိစစ်ပေးရှောင်တွေကိုတော့ထိုင်းအနာပိုင်တွေကငိုနေခဲ့တဲ့နေရာကိုပြန်ကြဖို့ထပ်မံဖိအားပေးနေပါတယ်။ရှံပိနဲ့တောင်ပိုင်းတောင်ကြီးမြို့နယ်မှာပအိုအမျိုးသားအဖွဲ့ချုပ်ဖီယန်နိုလက်အောက်ခံပအိုပြည်သူစစ်ဖီယန်တွေကတတ်တတ်စ်စုဆောင်နေတယ်လို့ဒေတာခန့်တွေကပြောပါဗျ။ အောင်ကြီးမြောင်မြတ်ဆက်တမိုင်ကျော်မှာရှိတဲ့နတ်မှုတီတာပုံမှုကျွေရအုပ်စုကအတက်20ရာနဲ့30အထွန်းရှိအမျိုးသားအယောက်30ကိုဖျံနေတတ်သေးဝင်ရမယ်ဆိုပြီးဆူဆောင်းနေတယ်လို့ရွာသားတွေကဆိုပါရတယ်။ပုံမှုကျွေရအုပ်စုမှာဖျံနေကတတ်သားတစ်30ဆူဆောင်းဖို့ဇန်နဝါရီလပထမပတ်ကလေးကနေကျွေရအုပ်ချုပ်ရေးမှုကိုပြောဆိုခဲ့ပြီးရိတ်ခါအဖြစ်စက်ငွေ4000လဲထည့်ဝင်ရမယ်လို့ပြောပါရတယ်။ လက်တလုံးမှာခြေရွာမှာရှိတဲ့လူငယ်အများစုကတော့ပြပတ်ကိုအလို့ထွက်လုပ်နေပြီးတချို့မှာလဲကြောင်းလန့်ပြီးထွက်ပြေးတိမ်းရှောင်နေရတယ်လို့ရွာသားတွေကဆိုပါတယ်ပို့ကိုဘိုင်အုတ်ချုပ်ခွေရဒိဒါဟာတောင်ကြီးမြို့နယ်မှာပါဝင်ပြီးမယ်လဲပို့အုတ်လူမျိုးအများစုနေထိုင်ကြတဲ့ခြေရွာတွေကို2023ခုနှစ်စစ်အာဏာတသိမ်းပြီးတဲ့နောက်ပိုင်းဖီအန်နိုကအုတ်ချုပ်ထားတယ်လို့ဒိဒါခံတွေကပြောပါတယ် အပြင်းတောင်ကြီးမြို့တွင်မြို့အဝေးအထွက်ဂိတ်တွင်မှလည်း PNA တပ်ကလုံခြုံရေးအများစုယူထားပြီးစစ်ကောက်စီတပ်မှတုံးပုံတုံးခန္တာပाဝင်တယ်လို့မြို့နေပြည်သူတွေကဆိုပါတယ် ဒီခေတ်ရဲ့ရက်ပိုင်းတွေမှာတော့ပိုးအုပ်ကိုယ်ပိုင်းအချိုးခွင်ရဒေတာအတွင်းမှရှိတဲ့စီစံမျိုးကိုအပြစ်ရက်ပိုးအုပ်အဖွဲတစ်ဖွဲဖြစ်တဲ့ပိုးအုပ်အမျိုး라လွံ့မြောက်ရေးတက်မတော် PNL တွေက KNH တောလန်ရေးတက်ဖွက်တွေနဲ့ပူပေါင်းပြီးသင်းယူခဲ့ပါဗါး PNL ကတော့ဆက်ကောင်စီနဲ့ပေါင်းပြီးစီစံကိုပြင်လဲသင်းပိုင်နိုင်ဖို့ကြိုးစားနေပါဗါး ရခိုင်ပြည်နယ်ကြောက်တော်မြို့နယ်မှာတိုက်ပွဲဖြစ်ပေါင်းမှုမရှိပဲစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ကလေးနှယောက်အပောင်းဝင်6ယောက်သေဆုံးပြီး6ယောက်ဒဏ်ရာရရှိခဲ့ပါတယ်။တိုက်ပွဲဖြစ်ပေါင်းမှုတဆုံတရားမရှိပဲကြောက်တော်မြို့နယ်ပြည်ချောင်းတေဒနေရှင်ရွာတကူကြောက်တော်အခြေဆိုင်စာကခကူကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်ကလေးငယ်နှယောက်အပောင်းဝင်ရွာသား6ယောက်သေဆုံးပြီး6ယောက်ဒဏ်ရာရရှိသွားတယ်လို့သတင်းခန့်တွေကပြောပါတယ်။ သိေဆုံးတူတွေကတော့အတက်ကြီးပိုင်း၄ဦးနဲ့အတက်စယ်နဲ့အွယ်ယောက်ျားလေး၂ယောက်ဖြစ်ကြပါဗျာ။ဒညာရရှိတူ၆ယောက်ထဲမှာယောက်ျားလေး၂ယောက်မင်းကလေး၂ယောက်နဲ့အတက်ကြီးပိုင်းအမျိုးသား၁ယောက်နဲ့အမျိုးသမီး၂ယောက်တို့ဖြစ်ကြပါဗျာ။ကျောက်တော်တမအစကားခ၉ကပိတ်ခတ်လိုက်တဲ့လနဲ့ကြီးကြီးတွေလစ်စင်ရွာတဲအတွင်း၆ယောက်ပေါက်ဝဲခဲ့တာကြောင့်အခုလိုသိေဆုံးတူတွေနဲ့ဒညာရရှိတူတွေများပြားခဲ့တာဖြစ်တယ်လို့ရွာသားတွေကပြောဆိုကြပါဗျာ။ အပြေကြက်လျင်နဲ့လေလ ाया ပစ်ခက်ခဲတဲ့အတွက်ရွာသားတွေကအသက်လူပြီးထွက်ပြေးခေကြရတယ်လို့လဲပြောဆိုပါရယ်ပြီးခဲ့တဲ့နိုဝင်ဘာလ10ရက်နေ့ကစပြီးရက်ခိုင်ကမြို့နယ်တချို့မှာရက်ခိုင်တတော်အေအေနဲ့စကောက်စီတတို့တကြွပြန်တိုက်ပွဲတွေဖြစ်ပွားခဲ့ပြီးစကောက်စီကတိုက်ပွဲဖြစ်ပွားတဲ့မြို့နယ်တွေအပေါင်းဝင်တိုက်ပွဲဖြစ်ပေါင်းမှုမရှိတဲ့မြို့နယ်တွေကိုပါလက်နေကြီးလက်နေငယ်တွေနဲ့ပြစ်ခတ်တက္ကမှုတွေလုတ်ဆောင်နေပါရယ် တည်တဲ့တင်းကိုနှရင်ကြတာတည်ထာနာကပေးပို့ထားတာဖြစ်ပါတယ်။ထိုင်းမြန်မာနယ်စပ်မြဝတီတောင်ဖက်ဒိတာရီမှာပြောင်းစိုက်ပျိုးရေးလုပ်ငန်းနဲ့အသက်မွေးဝမ်းကျောင်းပြုနေတဲ့ဒိတာခန့်ဘီတူလူထုတွေဟာအခုနှစ်ပြောင်းဈေးနှုန်းစျေးဆင်မှုကြောင့်စားဝတ်နေရေးကြက်တဲမှုတွေနဲ့ရင်ဆိုင်ကြုံတွေ့နေရပါတယ်။ တန်မြှာနေဆက်၊ကရင်ပြည်နယ်ဆက်မြဝတီတောင်ဖက်တ쪽မှာအေကပေါင်းတိန့်နဲ့ချီရှိနေတဲ့ပြောင်းဆိုင်ခင်းတွေဟာဒီနေ့ပြောင်းစစ်ချွေတဲ့အချိန်မှာအရင်နှစ်တွေကထက်ပြောင်းစည်ကျဆင်းနေတယ်လို့ပြောင်းဆိုင်တောင်းတူတွေကပြောကြပါဗီခရတဲ့နှစ်ကပြောင်းစစ် 55kg ရှိတဲ့ပြောင်းစစ်တဘုံကိုထိုင်းဖက်ချမ်းမှာ880ကျော်ရရှိပြီးမြန်မာဖက်ချမ်းမှာတော့ ဘတ်၃၃၀ကျော်အထိပေါက်ဈေးရှိနေခဲ့ပေမဲ့အခုနှစ်မှာတော့ထိုင်းဖက်ချံကဘတ်၄၅၀ကျော်ဈေးပေါပြီးမြန်မာဖက်ချံမှာ၁၀၆ဘတ်ဈေးပဲရှိတော့တယ်လို့သတင်းထကြေးရွာမှာနေထိုင်တဲ့ပြောင်းဆိုင်တောင်းတူတယောက်ကပြောပါတယ် အဲ့ဒီနယ်စပ်ဒေသကျွော်ရီမှာနေထိုင်လောက်ကင်သားတော့ကြတဲ့ပြောင်းဆိုင်တောင်းသူတွေဟာထိုင်းနိုင်ငံဘက်မှရှိနေတဲ့ထိုင်းလုပ်ငန်းရှင်တွေကသူတို့တွေကိုပြောင်းမျိုးစေ့အရင်းနည်းတွေကိုထုတ်ပေးပြီးဒေသခံတွေကသူတို့တွေရဲ့ပြောင်းခင်းတောင်ယာမြေကွက်တွေမှာပြန်လည်စိုက်ပျိုးကြတာဖြစ်ပါတယ်။ပြောင်းတီးနှံရိတ်သိမ်းပြီးတဲ့အခါမှာသူတို့တွေရဲ့လုပ်ငန်းရှင်တွေကိုပြန်လည်ပေးတွင်ရပြီးတော့ထိုင်းလုပ်ငန်းရှင်တွေဖျက်ပေးတဲ့ဈေးလုံအတိုင်းရရှိကြတာဖြစ်ပါတယ်။ ဒီနေ့အတွင်းမှာတော့ပြောင်းစေးတွေကြာစင်သွားပြီမဲ့လဲနမြေခံလက်နက်ကံအဖွဲစည်းတွေကိုနေဆက်ဖျက်ကြဖို့ပေးဆောင်ရတဲ့အခွန်အကောက်တွေကအရင်နှစ်တွေကအတိုင်ပေးဆောင်ကြရပြီးထိုင်းလုပ်ငန်းရှင်တွေဘက်ကအခွန်အကောက်နဲ့တည်ယူပို့ဆောင်ရေးစည်းရိတ်အားလုံးကိုတွက်ချက်ပြီးတော့ဒိဓာခံပြောင်းဆိုင်တောင်တူတွေကိုဈေးနှုန်းသတ်မှတ်ပေးကြတာဖြစ်ပါတယ်။အခုလိုမျိုးပြောင်းစေးတွေကြာစင်သွားတဲ့အခါမှာ တိရခံပြောင်းဆိုင်တောင်တူအများစုဟာထိခိုက်နေတာမှုတွေရှိနေပြီးတချို့ပြောင်းទីနံမဖြစ်ထွန်းတာတွေမအောင်မြင်တာတွေကြောင့်လည်းထိခိုက်နေတာမှုတွေရှိနေတယ်လို့ပြောင်းဆိုင်တောင်တူတွေကပြောပါရတယ်။ဒီတဲ့င်းကိုကရင်တဲ့င်းစင်ကဖိပုတ်ထားတာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရအန်ယူဂျီနဲ့တိုင်းရင်းသားမဟာမိတ်တွေအကြားဘုံတဘောတူညီချက်တွေအတိုင်းစစ်တွားဖို့လိုအပ်တယ်လို့အန်ယူဂျီယာယီသမ္မတကပြောဆိုလိုက်ပါတယ်။ဒီအကြောင်းကိုတော့ကုဆိုးဘွေးကတင်ဆက်ပေးထားပါတယ်။ အကကတားစည်းတွေရှိနေပြီမဲ့မူလပန်းနိုင်ဖြစ်တဲ့ Federal Democracy ပြည်ထောင်စုတိဆောက်ရင်နဲ့ဆရာနာရှင်စနဲ့အမြင့်ပြတ်ချုပ်ညင်ရေးကိုဆက်လက်လှုပ်ဆောင်သွားကြဖို့လိုတယ်လို့ NUG ရာယီတမဒတူဝါလရှိလာကပြောဆိုလိုက်ပါဗါရင်တာမဟာမိတ်တပ်ပေါင်းစုစိတ်ဓာတ်ကိုကျွန်တော်တို့ဟာမဟာဗျူဟာအလေပြောင်းတဲ့ဤဗျူဟာအလေပြောင်းတွင်မှမြင်းမြေဆုတ်ကိုက်ပြီးခြိတက်ဖို့လိုတယ်လို့ယူဆပါတယ်တော်လန်ကြီးခီးစုတာအစင်မြင်း တပ္ရှံဒီဖြစ်နေတာမဟုတ်ပါဘူးအသက်ရှင်နေရှိမှာဖြစ်တယ်လို့အချို့ကွေတွေ့ကလည်းကြုံကြရမှာဖြစ်ပါလေဘယ်လိုအခြေအနေမျိုးနဲ့ပဲကြုံဒီဖြစ်စေကျွန်တော်တို့ဟာမူလပန်းတိုင်ဖြစ်တဲ့ Federal Democratic Union နိုင်ငံတည်ဆောက်ရေးနဲ့စက်အန္တရာယ်ရှင်စနစ်အမြင့်ပြတ်ခြုံငုံရေးကိုတည်လူစုပြီးလုပ်ဆောင်မှာမဟုတ်ဘူးဆိုတာကျွန်တော်နေနေရေရေဝန်းဝန်းပြောကြရလို့ပါလေ စနိုရီလာ၁၆ရက်နေ့မှာပြုလုပ်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အစိုးရအဖွဲ့အစီဝေမိတ်ကုံးမှယာယီတမတော်ဒူဝါလရှိလာကထက်သွင်းပြောကြားလိုက်တာဖြစ်ပါတယ်။ဒါ့အပြင် NUG နဲ့တိုင်းဒဟမဟာမိတ်တွေအကြားအမျိုးသားညီညွတ်ရေးကိုထိပါးစီနေတဲ့နိုင်ငံရေးထောင်ချောက်တွေကိုတတိထားရှောင်ရှားကြဖို့လိုအပ်တယ်လို့ဒူဝါလရှိလာကတတိပေးပြောဆိုထားပါတယ်။အခု၂၀၂၀လေခုနှစ်မှာလဲတိုင်းဒဟမဟာမိတ်တွေနဲ့ အမှုဆိုင်မြဲသောနိုင်ငံကြီးဘုံတဘောသူညီချက်တွေအဆက်ဆက်ရရှိနိုင်ဖို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့အစင်တစားဂျူစာနေရမှာဖြစ်ပါတယ်မဟာမိတ်တော်လည်တဲ့တဘောစုတိဆောက်ရမှာအကဲဆက်တဲ့နိုင်ငံကြီးမိုင်ဘုံတွေကိုတရစ်ထားရှောင်ကျင်ကြဖို့တတိပေးလိုပါတယ်ဒါပြင်အမျိုးသားညီညွတ်ရေးမူကိုချိပါစေတဲ့နိုင်ငံကြီးထောင်ချိုက်တွေကိုတရစ်ထားရှောင်ရှားကြဖို့ အလင်းနဲ့တားကြောကြားလူပါလေလျှစ်ဖြစ်ပေါ်နေတဲ့နိုင်ငံရေးစစ်ရေးချင်းတွေမှာအန်ယူဂျီအစိုးရနဲ့တိုင်းဒါမဟာမိတ်ညီညွတ်ရေးတက်ပေါင်းစုတွေအတွေ့တနည်းတခြားဖို့အရေးကြီးတဲ့အခဲကဏ္ဍကိုရောက်လာနေပြီဖြစ်ကြောင်းကိုလည်းတတိချက်ဖို့လိုအပ်တယ်လို့ဒူဝါလရှိလာကပြောပါဗျ။ဒါကြောင့်လွှေယူတော်လင်ရဲ့ဘုံရီမန်းချက်အတိုင်းအခွင့်အာခိုင်မှာအတူတကွရုံချဖို့လိုအပ်ကြောင်းလည်းဆက်လက်တိုက်တွန်းထားပါဗျ။တိုင်းဒါမဟာမိတ်တွေအနေနဲ့လည်း ဒီလိုလူရဲ့ပေဒုခတွေကိုကိုတွေ့သားလို့သဘောထားပြီးနယူတိုလန်ရည်ကြီးမှန်ချက်ဖြစ်တဲ့လူဒုကိုကောက်ကွယ်စောင်းရှောက်ဖို့ဆိုတဲ့မူပေါ်မှာအခြေခံထားတာကိုမမေ့ချဖို့လဲလို့တိုက်တွန်းပြောဆိုထားပါဗါး။ထိုင်းမြန်မာနယ်စပ်တခြားကမြန်မာစပေးရှောင်တွေကိုလက်ခံ draw မယ်ဆိုတဲ့ထိုင်းနိုင်ငံခြားရေးဝန်ကြီးရဲ့ပြောကြားချက်ကဒီနေ့အချိန်ထိအကောင့်ထဲမဖို့နိုင်သေးဘူးလို့ဆိုပါရ။ထိုင်းကရင်ဒီနယ်စပ်ရှိစပေးရှောင်တွေကိုတော့ hay anapai new ya nako nei khe de ne yaw go pyan cha pho that man phi a pe ni ba de ti a chang tadin a pi son go lo cupida ga tin set pe tha ba de thai nestat ta shau go yaw ni de mya be chan ka dokkha de re go let khan twa me lo thai naing an cha yoe wun ji ga pyo so khe pe me tala jaw la de a chain thi thu cha mu shi de bu lo sit shau a yin lou saung tu de ne karini sit shau re ga pyo ba de let twet mye pyin ma sit shau re go ko ne mye go pyan ni cha pho phi a pe khan ya da myo shi ni de lo Greeny အမျိုးသမီးအစည်းအုံးခ KNWO အတွင်းရုံးမူနဲ့မော်ဖရင်များကပြောပါရက်သာကတော့ဒီအာခိုင်ကတော့ဒီတပေးမှာပေါ်ပြလာတော့သမျိုးဖြစ်နေတယ်ဘယ်နဲ့မြေပြာကတော့ဒီလူသားကျန်းမာောက်ထားမှုအကူအညီပြီးတော့လက်ခံပေးမယ့်ဟာတွေကတော့နည်းနည်းလေးဆက်ကြည့်လို့မျိုးဖြစ်နေဥမာအာဒီနေစားတဲ့၆မှာရောက်နေတဲ့ဟောဘဟို၆မှာရဆုံးချင်းတော့ အမျိုးမျိုးသောဒီလာနဲ့ပြန်ဖိုးပေးဆောင်ပေး၊ကိုယ့်ရဲ့နေနေပါပဲပြန်ပြီးဖိုးပေးဆောင်ပေးအာ PRP လာလို့ရ tion နေရမယ်ပေါ့နော်။ဒါပေမဲ့တကယ့်မှာသင်လာတာတော့အဲ့လိုပုံစံမျိုးနဲ့ဟိုဟာပေါပြတာသမျိုးဖြစ်နေတယ်ပေါ့နော်။ Tankerini နဲ့စပ်ပါဝင် Thai မြန်မာနဲ့စက်တစ်လျှောက်ကစစ်ဘေးဒုက္ခတွေကိုလက်ခံသွားမယ်လို့ Thai နိုင်ငံခြားရေးဝန်ကြီးက2023ခုနှစ်ဒီဇင်ဘာလ3ရက်နေ့ကပြောဆိုခဲ့တာဖြစ်ပါရဲ့။ လစီထိုင်းနိုင်ငံဖက်ချားမှာယာကြီးလာရောက်ခိုးလုံးနေကြတဲ့ထိုင်းဂရင်းနီနယ်စက္ကစစ်ဘေးချောင်တွေကိုထိုင်းအနာပိုင်တွေရဇန်နဝါရီလ18ရက်နေ့နောက်ဆုံးထားပြီးမြန်မာဘက်ချားမှာရှိတဲ့ဒေါโนကူစစ်ချောင်စခန်းကိုပြန်ပြောင်းဖို့ပြောစုထားတယ်လို့စစ်ချောင်မျိုးတမီတယောက်ကပြောပါရယ်အင်းအချင်းတွေအချင်းတွေကလုံးဝငိမ့်သက်သွားပြီဆိုရင်ပြန်ထက်ခိုင်းနေတချို့ကတော့ဆွေမျိုးတွေရှိတဲ့စခန်းတဲမှာပဲတောင်းနေကြတယ်တချို့ကတော့ပြန်ထက်ကုန်ပြီ အခုကအကုန်ပြန်မောင်းတက်တော့ပြန်တက်တဲ့သူတွေရှိသေးတယ်။အကုန်ပြန်တက်ခိုင်းပြီလေ။ဒီစစ်လျှောက်တွေဟာမြန်မာပြည်ချမ်းကားဒေါနိုကူစစ်လျှောက်စခန်းကတူတွေဖြစ်ကြပါတယ်။စစ်ကောက်စီတပ်ရဲလေးချောင်းအပြင်လက်လက်ကြီးနဲ့ပြစ်ခတ်တိုက်ခိုက်ခံရမှုကြောင့်မြန်မာပြည်ချမ်းကားဒေါနိုကူစစ်လျှောက်စခန်းကနေထိုင်းပြည်ချမ်းကိုထပည်းလာကြတဲ့သူတွေဖြစ်ပါတယ်။ထိုင်းပြည်ချမ်းကိုထပည်းလာလိုက် ဒေါနိုကူစစ်လျှောက်စခန်းကိုပြန်နေလိုက်နဲ့အပြောင်းရွှေ့လုပ်နေရတာ၃ကြိမ်ရှိပြီးဖြစ်ပါတဲ့အခုလက်ရှိအခြေအနေကလည်းတိုက်ပွဲတွေပြင်းထန်နေဆဲဖြစ်လို့ဒေါနိုကူဖက်ချောင်းကိုပြန်လဲနေထိုင်ဖို့ကမဖြစ်နိုင်သေးဘူးလို့စစ်လျှောက်အမျိုးသမီးတစ်ယောက်ကဆက်ပြောပါရတယ်။ဒေါနိုကူစစ်လျှောက်စခန်းမှာစစ်လျှောက်အိမ်ထောက်စုတစ်ထောင်ဝန်းကျင်လောက်ရှိပြီးလူဦးရေ၅ထောင်လောက်ရှိပါတဲ့သူတို့တွေဟာစစ်အာဏာသိမ်းပြီးနောက်ဖြစ်ပွားလာတဲ့တိုက်ပွဲတွေကြောင့်ဂရင်းနီပြည်နယ်ဒွိန့်ရှိနေရတဲ့တပ်အတီးတီးကနေထွက်ပြေးလာကြတဲ့စစ်ဆောင်တွေဖြစ်ကြပါတဲ့။ ဆစ်ဆင်ကိုချက်ချက်အားပေးနေတဲ့မိပါပီတို့ပေါင်းရှင်လန်းချမ်းမြေကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှချက်ရှုကြဖို့တိုက်တွန်းရင်ဒီအပတ်ဆစ်ဆင်ကိုရင်နာခွင့်ပြုပါရှင်